မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှာကြိုဆိုပါရစေခင်ဗျာကျွန်တော်တို့ဟိမီကျော်ပါကျွန်တော်ဒီနေ့အတွက် exam မှာ format table ဆိုတာလေးကိုဘယ်လိုသုံးရမလဲဘယ်နေရာမှာသုံးလို့ရလဲဆိုတာမေးထားတာလေးတွေ့ရတယ်အဲ့တော့ကျွန်တော်ဒီ video လေးမှာဒီ format table ကိုဘယ်လိုနေရာမှာသုံးလို့ရလဲဆိုတဲ့နည်းလမ်းလေးကျွန်တော်မျှဝေသွားပါမယ်အရင်လွယ်ပါတယ်เนาะသုံးလို့ရတဲ့ function သူ format table ကိုသုံးလို့ရတဲ့ feature တွေအရင်သုံးဝင်တဲ့နေရာတွေအများကြီးပဲရှိတယ်အဲ့ဒီမှာကျွန်တော်တို့ဥမာ exam အနေနဲ့ပေါ့အခုဒီပုံမှန်ဒီမှာကျွန်တော်တို့နမူနာဇာတ်ခွက်လေးပေးထားတယ်ဒါလေးက bouncer လေးကျွန်တော်တို့စင်းလေးတွင်မယ်ပေါ့နော်ဥမာnumber format number အရေးအတွက်နံပါတ်1 item AA ဆိုတဲ့ပစ္စည်းလေးကျွန်တော်ရောင်းလိုက်မယ်တစ်ခုကို900 3ခုရောင်းမယ်ဒါဆိုကျွန်တော်ဘယ်လောက်ပေးရမလဲဆိုရင်ဘယ်လောက်လဲဆိုရင်အများချင်းထိုး900အမြောက်3 okay ဒါဆိုရင်1500ဆိုတာလေးတွက်တယ်ဒါပေမဲ့ကျွန်တော်နောက်တစ်ခွက်မှာတွက်တယ်ဆိုရင်နံပါတ်2 BB လို့ရေးလိုက်တယ်300ခုနှစ်ခုအဖြစ်တစ်ခါတည်းတမ်းမထွက်ဘူးအဲ့နောက်ကမှလည်းကျွန်တော်ကပြန်လိုက်တွက်ပြရတယ်ဒီလိုအဖြစ်လူချင်းဒီပေါ်ကနေဆွဲချတာရှိတယ်တိုတယ်လူချင်းကျွန်တော် auto sign ကိုသွားနှိပ်ပြီးတော့ပြန်ပေါင်းရတာမျိုးရှိတယ် okay ဒီကကြရင်ねဒီလိုပုံစံမျိုးခုကျွန်တော်လိုက်ပြီးတော့ formula တွေထပ်တွက်ရတာတွေ auto sign တွေသွားနှိပ်တာတွေကိုလုံးဆရာမလို့အောင်ဗာလေးနှိပ်ထားလို့ရလဲဆိုရင်ဒီ equal လေးတွေအကုန်လုံး select လေးပြီး format as table ဆိုတာလေးနှိပ်ထားလို့ရတယ်နော်ပြီးတော့ရင်ကျွန်တော်တို့ဒီထက်ကနေကြိုက်တဲ့ design လေးကိုရွေးတစ်ချက်နေပြီးတော့ရင်my table has header ပေါ့နော်ကျွန်တော် header ရှိပြီးသားလို့ပြောပြရမယ်မရှိသေးဘူးဆိုတော့အပေါ်မှာ column ဆိုတာလေးတက်လာလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီဟာလေးကိုအမှတ်ကြီးလေးချထားခဲ့ဖို့လိုတယ်ပြီးတော့ရင် okay လို့ပေးပါဒါဆိုရင်ဒီ equal ကလေးဒီ UU တန်တန်ကျွန်တော်တို့ data UU တန်တန်ဒီ cell ခွက်လေးတွေမှာရိုက်ထည့်တာမဟုတ်ဘဲနဲ့ table format လေးကိုသုံးပြီးရိုက်ထားတာလေးပုံစံလေးပြောင်းသွားလိမ့်မယ်အပေါ်မှာလည်း option လေးတစ်ခုပို့တိုးလာလိမ့်မယ်ပုံမှန်အားဖြင့်ဆိုကျွန်တော်ဒီ back quad တွေမှာဆိုရင်ဒီ half table ပါတယ်သူ့တစ်ချက်သွားနှိမ့်လိုက်ရင်ဒီမှာ table design ဆိုတာလေးပါပေါ်လာလိမ့်မယ်ဒါက table နဲ့ပတ်သက်ပြီးတော့ပြင်လို့ရတဲ့ function လေးတွေပါလာမယ်ဘာလို့လုပ်လို့ရလဲဆိုရင်ဒီထဲမှာကျွန်တော်နမူနာအနေနဲ့ဒီ total row အခြား function တွေလည်းအများကြီးသုံးလို့ရတယ်ဒါဥမာအနေနဲ့ကျွန်တော် basis အနေနဲ့ဒီ total row လေးထုတ်သုံးကြည့်မယ်ပြီးတော့ရင်ဒီနေရာလေးကနေ cursor လေးချပြီးရင် tab လေးခုံလိုက်ဒါဆိုအောက်မှာ auto အကွက်တိုးလာပြီနံပါတ်2ရေကျွန်တော်တို့ BB လို့ရေးမယ်300နဲ့ပစ္စည်းလေး10ခု tab ခုံလိုက်တာနဲ့အဖြစ်တစ်ခါလေးတက်ထွက်ပြီးကျွန်တော်တို့ like တွက်ဆရာမလို့တော့အပေါ်ဆုံးတစ်ခွက်မှာပဲကျွန်တော်တို့ formula လေးထည့်တာအဲ့လိုပဲကျွန်တော်တို့က number format တွေပြန်ပြောင်းအောင်မယ်အခုဒီ query လေးမှာ quantity ဆိုတဲ့နေရာမှာhome နဲ့ကိုသွား number format လေးတွေကိုသွားပြီးတော့ရင် custom ဒါကတော့ပုံမှန်တိုင်းကျွန်တော်တို့ဟို number format လေးတတ်မှတ်လိုက်ပါเนาะ0 double go pc double go ပြီးတော့ရင် okay လို့ပေးလိုက်ခဏလေးဒီကွက်လေးပြန်ဖြတ်လိုက်မယ်เนาะဒီကွက်လေးမှာကျွန်တော်တို့ဟို PC လို့ထည့်ခြင်းနဲ့ number format လေးတွေကိုသွား custom တွေကိုသွားဒီမှာသွားပြီးတော့0 double go pc ပြီးတော့ရင်ဒီကွက်လေးမှာကျတော့ number format တွေကိုသွားကျွန်တော် check လို့ထားလိုက်မယ်เนาะ900 check double sorry 0 double go ks ဒါလေးเนาะ okay ဒါလေးကိုတော့ကျွန်တော်အသေးစိတ်မရှင်းတော့ဘူးเนาะ0ရေးမယ် number ks ကကျွန်တော်ပုံတွေအမြဲတမ်းရေးချင်တဲ့အားလေးထဲမှာတွားထည့်ပေးရတယ်เนาะ okay လို့ပေးလိုက်မယ် okay ဒါဆိုရင်နောက်ကဒီဟာလေးကိုလည်းကျွန်တော်ကနောက်က ks လို့ထပ်တက်ခြင်းနဲ့ပုံမှန်အားဖြင့်ဆိုကျွန်တော်ကဒါတွေအကုန်လုံးကိုတစ်ခွက်ချင်းစီပြန်လိုက်လုပ်ပေးရမှာအောက်မှာဆက်ပြီးတော့ရေးမယ်ဆိုလဲဆက်ရေးတဲ့အကွက်ဒီအကုန်လုံးမှာဒါတွေလိုက်ထည့်ပေးရတယ်ဒါပေမဲ့ကျွန်တော်တို့ဒီလို number format လေးတွေကိုဒီ format table လေးသုံးထားခြင်းအပြင် tab ခုံလိုက်တာနဲ့ခုန format တွေအားလုံးဝင်သွားပါเนาะဥပမာကျွန်တော်2 BB ဆိုတဲ့ပစ္စည်းလေးဝယ်မယ် BB ပစ္စည်းလေးက300အရေအတွက်8ခုဒါဆိုရင်ကျွန်တော်တို့ဟိုခုနကတော့အပေါ်အကွက်လေးမှာဖြည့်ထားတဲ့10ခွက်ရဲ့ format တိုင်း10ခွက်ရဲ့ပေးထားတဲ့ဒီ number format တွေ formula တွေဒါတွေအကုန်လုံးအောက်မှာ copy ကူးချသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ number 3ရေးလိုက်မယ်cc ကတော့900အရေးအတွက်4ခု okay ဒါဆိုရင်အဖြစ်တစ်ခါတည်းတက်ထွက်သွားတယ်အဲ့တော့ကျွန်တော်က formula သုံးရတာအရင်လွယ်သွားတယ်ဒီစင်းလေးတွေတွင်ရတဲ့အခါမှာအရင်မြန်သွားတယ်ဥပမာ number format တတ်မှတ်ထားရဆိုလေကျွန်တော်အောက်ကွက်တွေမှာလိုက်ပြီးတတ်မှတ်ဆရာမလို့ပြီးနောက်ထပ်အားသာချက်ရှိရကျွန်တော်တို့ကြိုပြီးတော့ဒီ formula တွေထပ်တွက်ထားကြရမလို့ပုံမှန်ပြကျွန်တော်ကကဏ္ဍ10ခွက်ရေးမယ်ဆိုရင်နောက် Udanan formula ရေးပြီးအဲ့10ခွက်စာကိုကဏ္ဍ formula လေးကိုဆွဲချက်ထားလို့ရတယ်ဒါပေမဲ့ကျွန်တော်က10ခွက်ကျော်သွားရင်နောက်ထပ်တီးတန်းပြန်ပြီးတော့ formula ထပ်ဆွဲရတယ်အဲ့တော့ဒီမှာဆိုရင်တော့မလိုအပ်ဘဲနဲ့ဇာတ်ခွက်တွေလည်းပုံမနေတော့ဘူးလိုချင်တဲ့လောက်10ခွက်လေးလိုချင်တဲ့လောက် area လေးထဲမှာပဲကျွန်တော်တို့ data ရိုက်လို့ရတယ်ပြီးတော့ရင်ကျွန်တော်တို့ print ထုတ်မယ်ဆိုလည်းအလွယ်တကူဒီ area လေးပဲအဲ့တော့ထပ်ပြီးရေးမယ်ဆိုလည်းဒီအောက်မှာ
ဒီ total လေးက auto အောက်ဆင်းသွားမယ်ဒီကြားထဲမှာ auto လိုက်ပြီးတော့ဖြည့်လို့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့လိုအပ်တယ်ဆိုရင်ဒီ format table လေးကိုသုံးကြည့်ပါကိုယ့်လုပ်ငန်းမှာလည်းတကယ်ရမ်းမသုံးမှုသေးဘူးဆိုရင်ထည့်ပြီးသုံးကြည့်ပါတကယ်လို့အဆင်ပြေရှိရင်ခါတိုင်းလိုပဲကျွန်တော်တို့ comment မှာမေးခဲ့လို့ရပါတယ် okay ဒီသင်ခန်းစာလေးကကျူးရှိတယ်ဆိုရင်အခြားသင်ငယ်ချင်းတွေလည်းသိရအောင်အားလုံးကိုမျှဝေပေးစေချင်တယ်အခက်အခဲရှိရင်ကျွန်တော်တို့ခါတိုင်းလိုပဲ comment မှာမေးပါအဆင်ပြေမယ်လို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ